2026အစောပိုင်းမှာပွဲရထားတဲ့မြန်မာဖိုက်တာများအားလုံးပဲမင်္ဂလာပါ Knockout Punch ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့2026ခုနှစ်ရဲ့အစောပိုင်းမှာမြင်တွေ့ခွင့်ရမယ့်မြန်မာဖိုက်တာရဲ့အကြောင်းကိုပြပြပေးချင်ပါတယ်အခုလက်ရှိသတင်းတွေရတော့ဇန်နဝါရီလ23ရက်နေ့မှာပဲ Fighter Club မှာလေ့ကျင့်နေတဲ့ကျော်သာဝင်းကတော့တေချာပေါက်ပွဲထွက်လာဖို့ရှိတယ်ဂျပန်ဖိုက်တာနဲ့ပွဲတည်ထားတယ်လို့ဖိုက်တာကိုယ်တိုင်ကချပြထားသလိုပွဲထိုးဖို့အတွက်လည်းစာချုပ်မှာလက်မှတ်ထိုးပြီးသွားပြီဖြစ်လို့မြန်မာဖန်တွေအတွက်2026မှာအစောဆုံးအားပေးရဖို့ရှိမယ်လို့ထင်ပါတယ်။ဝမ်ချန်ပီယံရှစ်ရဲ့စာချုပ်ကြီးရထားတဲ့ဆိုလင်းဦးကလည်းတရက်ထဲမှာရင်ပွဲရထားလို့သတင်းတွေထွက်နေတာဖြစ်လို့သုံးပွဲဆက်အရှုံးနဲ့ရင်ဆိုင်ထားရတဲ့ဆိုကြီးတယောက်ဘယ်လိုမျိုးကမ်းဘက်ပြန်လာမလဲဆိုတာကို2026စောပိုင်းမှာမြင်တွေ့ခွင့်ရဖို့များပါတယ်။နောက်ထပ်တယောက်အနေနဲ့ဆိုရင်ပွဲရထားလို့သတင်းတွေထွက်နေတဲ့ဖိုက်တာသွေးလင်းထပ်ပါဝမ်ချန်ပီယံရှစ်မှာထိုးနေတဲ့ဖိုက်တာတွေထဲမှာဘောနဲ့အများဆုံးရထားသလိုစွမ်းဆောင်ရည်ပိုင်းမှာလည်းအကောင်းဆုံးချပြထားတဲ့သွေးလင်းတက်တယောက်က2025ခုနှစ်အတွင်းမှာဆိုရင်စာချုပ်ကြီးရဖို့ဒီနေဆက်ခဲ့တဲ့အခု2026အတွင်းမှာဆိုရင်လည်းပွဲရထားတာဖြစ်လို့မချခင်သူ့ရဲ့ပွဲကိုလည်းမြင်တွေ့ရဖို့ရှိပါတယ်နောက်ဆုံးတစ်ယောက်အနေနဲ့ဆိုရင်ဝမ်ချန်ပီယံရှစ်မှာ9ပွဲထိုးထားပြီး3ပွဲရှုံး2ပွဲနိုင်ရလက်ထွက်ထားတဲ့ထုံးမင်းအောင်ပါထုံးမင်းအောင်ရဲ့အသက်ကအခုမှ19နှစ်ကျော်ပဲရှိသေးတာဖြစ်လို့အများကြီးမျှော်လင့်လို့ရမယ့်ကစားသမားတစ်ယောက်လို့မြင်မိတယ်ပြီးတော့2026အစောပိုင်းမှာတင်ပွဲပြန်ရထားတာဖြစ်လို့သူ့အနေနဲ့ပွဲပေါ်အကောင်းဆုံးပြင်ဆင်ပြီးအကောင်းဆုံးချင်းကပ်မယ်ဆိုရင်မြန်မာဖန်တွေအကြိုက်ထိုးပြနိုင်မယ့်ကစားသမားတစ်ယောက်လို့မြင်မိတယ်ဆိုတော့2026အစောပိုင်းမှာတင်ပွဲရထားလို့သတင်းတွေထွက်နေတဲ့ကစားသမားတွေကတော့ဒီဖိုက်တာတွေပဲဖြစ်ပါတယ်ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်ပေးထားဖို့မြတ်တာရက်ခံလိုက်ပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးလို့ကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်